MCN တရင်း၌နေစဉ်ရုပ်သံတရင်းစီစဉ်ကကျူဆိုပါရယ်ဒီကနေ့မြန်မာတက်ဂရိတ်1989ခုနှစ်ဝါဇူလာဘီကျော်ဆယ်ရက်ခရစ်တက်ဂရိတ်2019ခုနှစ်ဇူလိုင်လ18ရက်အင်္ဂါနေ့အတွက်နောက်ဆုံးရရှိလာတဲ့ပြည်တွင်းပြည်ပသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မှာရှုစားမယ့်သတင်းတွေမှာဆိုတော့မြောက်ကိုရီးယားနိုင်ငံဆိုင်ရာအမေရိကန်ဝန်ကြီးနဲ့တမရွန်ကာကွယ်ရေးဦးစီးချုပ်တွေ့ဆုံခဲ့တဲ့သတင်းကရင်အစိုးရအဖွဲ့အတွင်းမှုအပါအဝင်အရာရှိတချို့ကိုတရားစွဲဆိုထားတဲ့အကြောင်းကင်မရွန်စစ်တပ်ပိုင်းတမော်တစင်းနှမြုပ်ခဲ့တဲ့သတင်းစားတဲ့သတင်းအမှုတခြားထူးခြားတဲ့ပြည်တွင်းပြည်ပသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုပထမအဆုံးအနေနဲ့မြောက်ကိုရီးယားနိုင်ငံဆိုင်ရာအမေရိကန်ဝန်ကြီးအရှေ့အာရှနှင့်ပစိဖိတ်ရေးရာဘူရိုကိုရီးယားနဲ့ဂျပန်နိုင်ငံဆိုင်ရာဒုတိယလက်ထောက်နိုင်ငံသားရေးဝန်ကြီးတမ်မန်ကြီးမစ္စတာဂျိုးဆက်ဝိုင်ရွန်ဟာနေပြည်တော်မှာတက်မရော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ဆုံခဲ့ပါတယ်အဲ့ဒီဆွေးနွေးပွဲမှာကိုရီးယားကျွန်းဆွယ်ရေးအာရှပစိဖိတ်ဒေသတည်ငြိမ်အေဂျင်နဲ့ကျွဲဝချမ်းသာရေးအမေရိကန်မြန်မာစစ်ဘက်ဆက်ဆံရေးပုံပုံမြင့်တင်ရေးစတဲ့ကိစ္စရပ်တွေကိုဆွေးနွေးခဲ့ကြပါတယ်နော်မြန်မာနိုင်ငံနှစ်ချင်းခရစ်ဗျန်အသင်းချုပ်က OCB ပွင့်လင်းထားတဲ့မြန်မာနိုင်ငံဓမ္မတက္ကသိုလ်ကိုတရားဝင်ဖြည့်ရေးလှုပ်ဆောင်သွားမှာဖြစ်ပါတယ်ဒီကြောင့် MCN သတင်းတော့ကေသွဲကသတင်းပေးပို့ထားပါတယ်ခင်ဗျာနှစ်90တက်တန်းတီတီရှိပြီဖြစ်တဲ့မြန်မာနိုင်ငံဓမ္မတက္ကသိုလ်ကိုမြန်မာနိုင်ငံနှစ်ချင်းခရစ်ဗျန်အသင်းချုပ်ရဲ့စီမံခန့်ခွဲမှုနဲ့ဖွင့်လှစ်ထားတာဖြစ်ပြီးတက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးသူတိုင်းတက်ရောက်နိုင်တဲ့တက္ကသိုလ်တစ်ခုဖြစ်ပါတယ်ရန်ကုန်မြို့အေးစိန်မြို့နယ် BOC မှတ်တိုင်ဤမှာရှိတဲ့အဲ့ဒီမြန်မာနိုင်ငံဓမ္မတက္ကသိုလ်ကိုနိုင်ငံတော်အစိုးရကတရားဝင်အသိမှတ်ပြုအောင်ကြိုးပမ်းလှုပ်ဆောင်နေတယ်လို့ပြောဆိုလိုက်ပါတယ်။မြန်မာနိုင်ငံနှစ်ချင်းခရစ်ယာန်အသင်းချုပ်ရဲ့အကြောင်းကြီးဖြစ်တဲ့အခါမှာတော့ဘာသာရေးဆိုင်ရာကျွန်တော်တို့ကတော့ကျေးဇူးတော်ချီးမွမ်းရာကာလလို့ခေါ်တာပေါ့လေ။ဒီအတွက်ကျွန်တော်တို့ရှေ့ကိုဘယ်လိုအာယူမှပြင်ဆင်မလဲ၊အကြောင်းရဲ့တူတဲ့ရာတူတဲ့အကြောင်းရဲ့အတွက်အစီအစဉ်တွေဘယ်လိုလုပ်ကြမလဲစသဖြင့်မြန်မာနိုင်ငံဓမ္မတက္ကသိုလ်ကနေပြီးမှအခု liberal arts program မှာလည်း20နီးပါးလောက်ရှိလာပြီဆိုတော့ကျွန်တော်တို့မကြခင်မှာတက္ကသိုလ်တစ်ခုဖြစ်မြောက်ရေးအတွက်လည်းပြင်ဆင်ဆိုင်ကျင်းနေတာတွေလည်းရှိပါတယ်မြန်မာနိုင်ငံမှာ1958ခုနှစ်ကနိုင်ငံတော်အစိုးရရဲ့ခွင့်ပြုချက်တွေနဲ့ဂျက်ဆင်ကောလိပ်ကိုတည်ထောင်နိုင်ခဲ့ပေမဲ့အဲ့ဒီနောက်ပိုင်းမှာတော့ခရစ်ယာန်တက္ကသိုလ်အဖြစ်တရားဝင်တည်ထောင်ခွင့်မပေးတော့တာဖြစ်ပါတယ်ကျွန်တော်တို့ပြင်ဆင်နေကြတဲ့ charter တွေလောက်ထားကြတဲ့ structure တွေရေးဆွဲထားကြတယ် constitution တွေတာဝန်တွေလောက်ပြင်ဆင်နေကြတယ်နိုင်ငံတော်ကနေပြောမှာတက်ကတူများနဲ့ဆိုင်တဲ့မူဝါဒရေးရာဥပဒေများထွက်လာပြီဆိုရင်တော့အဲ့ဒါနဲ့အညီကျွန်တော်တို့တက်ကတူတစ်ခုတည်ထောင်နိုင်ဖို့ရန်အတွက်ဆိုင်ကျင်းနေကြပါတယ်မြန်မာနိုင်ငံဓမ္မတက္ကသိုလ်ကျောင်းမှာဘာသာရေးဆိုင်ရာပွဲလွန်တန်းတွေပြင်အင်္ဂလိပ်စာဘာသာရပ်စီးပွားရေးဆိုင်ရာဘာသာရပ်လူမှုသိပ္ပံဘာသာရပ်ဂီတပညာစတာတွေကိုလူမျိုးဘာသာမျိုးတက်ရောက်သင်ကြားနိုင်တာဖြစ်ပေမဲ့နိုင်ငံတော်အစိုးရရဲ့တရားဝင်သိမှတ်ပြုတက္ကသိုလ်ဖြစ်ဖို့တော့လိုအပ်နေပါသေးတယ်ရှင်ပြင်ပြီနဲ့အစိုးရအဖွဲ့အတွင်းမှုဥပုံချုပ်ပြည်ထောင်ကအရာရှိ3ဦးအပါအဝင်စုစုပေါင်း6ဦးကိုအာဂရီလိုက်စားမှုတိုက်ဖျက်ရေးဥပဒေနဲ့တရားစွဲဆိုလိုက်ပါတယ်2015ခုနှစ်ကလေးကဖြစ်ပွားခဲ့တဲ့ရန်ကုန်မှာရှိတဲ့မြေတကွက်နဲ့ပတ်သက်လို့ကြက်သိန်းထောင်ကြီးပြီးအာဂရိလိုက်စားမှုကြောင့်တရားစွဲဆိုခဲ့တာဖြစ်ပါတယ်။အဲဒီမှုဟာပြည်ထောင်ဝန်ကြီးဌာနကိုတိုင်ကြားထားတဲ့အမှုဖြစ်ပြီးပြည်ထောင်ဝန်ကြီးဌာနကအရာရှိတွေပါဝင်ပတ်သက်နေတာကြောင့်အာဂရိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကိုစစ်ဆေးဖို့လွှဲပြောင်းထားတာဖြစ်တယ်လို့သမ္မတရုံးပြောရေးဆိုခွင့်ရှိသူဦးစောထေးကပြောကြားထားပါတယ်ခင်ဗျာ။လူငယ်ရေးစာဖတ်ရှင်မြင့်တဲ့ဘုဆရာဇော်ကြီးစာကြည့်လိုက်ကော်မတီကကျောင်းတွေမှာစာအုပ်ဘုံတွေလိုက်လံထားရှိပေးသွားပါတယ်ဒီကြောင့် MCN ပသိမ်သတင်းတော့ရဲသွေးညီကရိုက်ကူးပေးပို့ထားပြီးတင်စာကတင်ဆက်ပေးထားပါတယ်ခင်ဗျာအေရီတိုင်းဒေသကြီးဖြာပုံမြို့မှာဆရာစောကြီးရာပြည့်စာကြည့်တိုက်ကော်မတီဝင်တွေရဲ့အစီအစဉ်မှုနဲ့ဖြာပုံမြို့ကကျောင်းတွေမှာစာအုပ်ဘုံတွေချထားပေးခဲ့ပါတယ်အဲ့ဒီစာအုပ်ဘုံတွေကိုပထမဆုံးအနေနဲ့ကျေးလက်ကမူလာတန်းကျောင်း10ကျောင်းမှာထားရှိပြီးတလောက်ကိုတစ်ကြိမ်စာအုပ်ဘုံတွေလဲလှယ်ပေးခဲ့ရမှာအောင်မြင်လာတာကြောင့်အခုခါမှာတော့မြို့ပေါ်ကျောင်းတွေကိုပါတိုးချဲ့ချထားပေးခဲ့တာပါအခြေအနေရစဖတ်ပြီးတဲ့ကြရဲဆိုတာတော့ဟိုပုံနှိပ်မီဒီယာတွေတဖြည်းဖြည်းနဲ့ကျွန်တော်တို့တိန်လာပြီးတော့ဒီဆိုရှယ်မီဒီယာတွေတအားဖြစ်ကောင်းလာတဲ့အခါကျတော့စဖတ်ပြီးတဲ့ကအဲ့ဒီဘက်ကနေအာယုံရောက်သွားတဲ့အနေအထားရှိတဲ့အတွက်အဲ့ဒီအနေအထားတော့ဒါတော့ကျွန်တော်တို့ကလက်မခံချင်လို့မရဘူးလက်ခံမှာဒီကြားထဲမှာကျွန်တော်တို့ကတော့ဘလို့ပြန်ပြီးတော့စဖတ်ပြီးကိုဆွဲဆောင်မလဲစီယုံမလဲထိုးဖောက်မလဲဆိုတော့ကျွန်တော်အမိဖို့ကြံစားရတာပေါ့လေအဲ့တော့ဆယ်နှစ်တကာလအတွင်းမှာတော့စာကြီးရဲ့အနေအထားအဲ့ဒီအနေအထားမှာတော့ကျွန်တော်တို့ရှိနေပြီပရိသတ်ပြန်ရတဲ့ငွေနဲ့ကျွန်တော်တို့မလုံလောက်ဘူး
အခုဆိုရင်လုံချင်းစာအုပ်ရေနှစ်တောင်းကျော်နဲ့တခြားဂျာနယ်မဂဇင်းတွေပါစုဆောင်ထားသလိုအီလိုက်ဗရီအဆင့်ထိတိုးချဲ့နိုင်အောင်လဲစီစဉ်နေပါတယ်။လက်ရှိမှာလူကြီးစာဖတ်ပရိသတ်တွေရောကြလာတဲ့နောက်ကလေးတွေကိုအဓိကထားပြီးစာဖတ်ရှင်မြင့်တက်လာအောင်ပြုလုပ်နေတာပါ။ ဟိုလိုစေကိုလူငယ်နဲ့ကျွန်တော်စာကြည့်တိုက်နေတွဲနေတယ်လို့ထင်ပါတယ်။စာကြည့်တိုက်ဒီမြန်မာနိုင်ငံအကွမ်းမှာများပြားလိုအပ်ပါတယ်။ဘာဖြစ်လို့လဲဆိုတော့စာကြည့်တိုက်ရိတ်ဖွင့်ခြင်းဟာထုံတကားပေါက်တစ်ပေါက်ပိတ်တယ်ဆိုတဲ့စုစံကရှိပါတယ်။အဲ့တော့ဒီကနေ့လူငယ်တွေနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံမှာစာကြည့်တိုက်ဒီရှိကိုရှိတင်နေလို့ကျွန်တော်ထင်ပါတယ်။ကျွန်တော်တို့တာဝ
ကျေးဇူးတင်ပါတယ်။တခုလိုတော့ကျွန်တော်တို့ဒါတင်ရပ်ပေါ်ပြောဆိုလို့ရနေပါတယ်။စာကြည့်တိုင်းမှာနေစဉ်အပတ်စဉ်ကြားနဲ့မဂဇင်းတွေကိုလာစဉ်တသိန်းခွဲဖို့ဝယ်ယူပေးထားပြီးအလူရှင်တွေကလည်းလှူဒန်းပေးနေကြပါတယ်။အရင်ကနေစဉ်စာအုပ်9000ကျပ်သူတွေဟာ200ကျော်ရှိပြီးနောက်ပိုင်းမှာတော့လူမှုကွန်ရက်စာမျက်နှာတွေပေါ်ပေါက်လာတဲ့အတွက် နေစဉ်စာအုပ်9000သူဟာ900ကျော်လောက်သာရှိတော့တာပဲဖြစ်ပါတယ်။လူမှုကွန်ရက်စာမျက်နှာပေါ်မှာ IS အပွဲဝင်တွေကိုတွေ့ရှိပါကတိုင်ကြားရန်ဆိုပြီးတော့သတင်းထုတ်ပြန်နေရတွေဟာမဟုတ်ဘူးလို့ရောင်းတိုင်းဒေသကြီးရဲတပ်ဖွဲ့ကသတင်းထုတ်ပြန်လိုက်ပါတယ်။အဲ့ဒီအကြမ်းဖက်သမားတွေကိုနှီးစင်ရ yes ကန်နေမှာသတင်းထုတ်ပြန်လိုက်ပါတယ်။အဲ့လိုရဲတပ်ဖွဲ့ကိုလွယ်သုံးစားပြုလုပ်ပြီးအများပြည်သူတွေထင်အောင်ထင်မှားဖြစ်စေတဲ့သတင်းတွေကိုဖော်ပြခြင်းမပြုဘူးကိုလည်းရောင်းတိုင်းဒေသကြီးရဲတပ်ဖွဲ့ကထုတ်ပြန်လိုက်ပါတယ်။ဒါအပြင်အဲ့ဒီလိုဖော်ပြတဲ့သူတွေကိုလည်းအေးအေးယူမယ်လို့သတင်းထုတ်ပြန်ကြတဲ့မှာထည့်သွင်းရေးသားထားပါတယ်ခင်ဗျာ။ကင်မရွန်စစ်တပ်ပိုင်းတမောတစင်းဟာဇူလိုင
Eri the morning muma, get a muri below cabime, key that don't and leave your soul in the pibare. Eri the more came running a camera go pet the mounting a chima, nimu dog era pibare. A culo the morning muda, yezi chantane a dread nimu delu, you saw nijavi, so nancy in his pibare. Eri the more my light bar, toreduria, kubu hana and pretty good taikine, taikai the mari pibare. England and a mock you champion, Pamago. ဆွေလာ59နှစ်ကကျင်းပပြုလုပ်ခဲ့ကြပါတယ်အဲ့ဒီခရုချန်ပီယံပြိုင်ပွဲမှာခရုကောင်ရဲ့160ငါးဆယ်နီးပါးပါဝင်ရှင်ပြန်ခဲ့ပြီးဒီပြိုင်ပွဲဟာအင်္ဂလန်ရှေ့ပိုင်းဒေသရဲ့နှစ်စဉ်ကျင်းပလေးရှိတဲ့ပြိုင်ပွဲတစ်ခုလည်းဖြစ်ပါတယ်အဲ့ဒီပြိုင်ပွဲဟာရိုးရာယဉ်ကျေးမှုကစားပွဲတစ်ခုဖြစ်ပြီး1960ခုနှစ်တည်းကစတင်လာခဲ့တာဖြစ်ပါတယ်စပွဲဝိုင်းရဲ့အဖြစ်အပျက
Dinia champion suo yashire kugli garo lari pibi, tuo Christe area jiwaga, at the lizard ni yue, terra brace liga pine sign nave pibare. MC Andrin Hagani, Dignit, now so yajitare, Pirin pipa, the dinigo suzi tin set pick it up pibare. Now need my letter chant to jar a Pirin pipa, the dinigo suzi tin set pidomaba. MC Andrin Hai is in Euro, www.mcntv.business. Facebook Lumu Kunya Samyan Omaro, MCN TV News, so we shall play Chishu Naimare, MCN Drinai, Nathan Yotan, the Nazi Zingo, Chishu Api Gere to a Chizu Tutin Shibare, General Aljamuba.